ဆွဲထုတ်ဖို့အတွက်ကြတော့ဒီမှာသူ့ boundary ကအောက်ထိတစ်ဆက်တည်းဖြစ်နေတဲ့အတွက်ဒီဘက်ကိုဆွဲထုတ်လိုက်ရင်ဒီအောက်က step တွေပါလာတာပေါ့နော်တကယ်တမ်းလိုချင်တာကဒီ landing လေးနဲ့ landing beam လေးပဲဒီ landing slab လေးနဲ့ beam လေးပဲအဲ့အပိုင်းလေးပဲလိုချင်တာဖြစ်တဲ့အတွက်အဲဆိုရင်တော့ 3D stair လေးတစ်ခုထားသွားပြီပေါ့နော်အားလုံးပဲမြင်လာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာဒီ 3D stair လေးတစ်ခုကို tutorial လေးပြုလုပ်ပေးမှာဖြစ်ပါတယ်စိတ်ဝင်စားရဆိုရင်ဗီဒီယိုလေးကိုစောင့်ကြည့်ကြည့်ပေးဖို့ညွှန်လိုက်ပါတယ်။ Okay အဲ့ဆိုစလိုက်ကြရအောင်။ဒါလေးစမဆွဲခင် 3D ဆွဲဖို့ဆိုလို့ရှိရင်ပုံမှန်အားဖြင့်ဆိုလို့ရှိရင်ဒီဟာလေးကိုဒီ top view မှာထားပြီးတော့မှဒီ 2D plane မှာပဲအရင်စဆွဲကြတာပေါ့နော်ဒီ stair လေးဆိုလို့ရှိရင်ဒီလိုမျိုး 2D plane မှာပဲဒါလေးရင်စဆွဲတာပေါ့နော် 2D plane မှာပဲဒီလိုမျိုးလေးရင်ဆွဲပြီးတော့မှဒီလိုမျိုးလေးအရင်စဆွဲပြီးတော့မှဒီမှာပြီးလို့ရှိရင်ညာနေ view လေးပြောင်းပြီးတော့မှ extrude လေးတွေကောက်တင်တာပေါ့နော်အဲဆိုလို့ရှိရင်အဲ့လိုမျိုးလေးတွေသွားမှာပေါ့နော်သွားပြီးလို့ရှိရင်ဒီမှာမလိုတဲ့အပိုင်းလေးတွေကိုပြန်ဖြတ်ထုတ်အောင်ပါပေါ့နော်ပြီးရင် union တွေပေါင်းရမှာပေါ့နော်အဲ့တော့ဒီအဲ့လိုမျိုးနီးနဲ့ဆွဲမယ်ဆိုနည်းနည်းလေး step လေးတွေများတာပေါ့နော်အဲ့တော့ဒီဗီဒီယိုလေးမှာတော့ဒီလိုမဆွဲဘဲနဲ့အချိန်တိုအတွင်းမှာလွယ်လွယ်ကူကူလေးနဲ့ဆွဲလို့ရမယ့်ဒီလေးကိုပြောပြပေးသွားမှာပဲ။ဒီအဲ့ဆိုရင်စဆွဲကြည့်အောင်။လိုနီးလေးနဲ့စဆွဲမလဲဆိုတော့ 3D ပုံမှာဆိုလို့ရှိရင်ဒီဘက်က front view ကမြင်တဲ့ပုံစံပေါ့နော်ဒီဘက် front view ဆိုလို့ရှိရင်ဒီမှာပုံ view လေးပြောင်းကြည့်မယ် front view ပေါ့နော်ဒီလို front view ကမြင်ရတဲ့ဒီ stair section အားလေးကိုပုံစံလေးကိုဆွဲမှာပေါ့နော်အရင်ဆုံး front view မှာပဲအရင်ဆွဲပြီးတော့မှနောက်မှာ brush tool ဒါမှမဟုတ် extrude သုံးပြီးတော့မှဒီ 3D solid လေးတွေ create လုပ်မှာပေါ့နော် okay အဲ့ဆိုရင်စဆွဲကြည့်အောင်အဲ့တော့အရင်ဆုံး step လေးတွေစဆွဲမှာပေါ့နော်အဲ့တော့ step လေးဆွဲဖို့ poly line နဲ့ဆွဲမယ် PL enter ဆိုပြီးတော့မှ step ကိုဒီ right ကို9လက်မနဲ့ thread ကိုအနည်းကို17လက်မအောင်နဲ့ဆွဲကြည့်ပါဦးနော်ဆွဲပြီးတော့ဒီလို step လေးရပြီဆိုရင်ဒါလေးကို copy လုပ်လိုက်မယ် base point လေးတစ်ချက်ပေးပြီးတော့မှတဆင့်စီ copy မလုပ်သွားဘဲနဲ့ဒီ copy မှာဆိုလို့ရှိရင် array ဆိုတဲ့ function လေးတစ်ခုရှိသေးအောင်เนาะအဲ့ဒါလေးကိုသုံးကြည့်မယ် array ဆိုလို့ရှိရင်သူက number of items တဲ့ item ဘယ်နှခုလဲပေါ့เนาะအဲ့တော့ဒီမှာဆိုလို့ရှိရင်18 tick ရှိရပါတော့20ချိုးဆိုတော့ landing level အထိဆိုရင်6 tick ရှိရပါတော့အဲ့တော့ဒီ number of items နေရာမှာ9ဆိုပြီး6 tick စာရိုက်လိုက်မှာပေါ့เนาะပြီးတော့ရင်နောက်ထပ် second point ကိုဒီ thread တွေရဲ့ထိပ်မှာတင်မိလိုက်မှာပေါ့เนาะအခါကျရင်ဒီတဝက်စာရသွားပြီပေါ့နော်6 tick ပြီးရင်အပေါ်6 tick ကိုကြတော့တူတူပဲဆိုတော့အပေါ် mirror ခောက်လိုက်ပါတော့ဒါလေးကိုပဲဒါလေးရသွားပြီဆိုရင် landing အတွက်ဆွဲမှာပေါ့နော် landing ကို3ပေ6အကျယ်လောက်နဲ့ဆွဲကြည့်မှာပေါ့နော်အဲ့တော့3ပေ6ဆိုရိုက်လိုက်မယ်ပြီးရင်ဒီ landing slab thickness လေးကိုကြတော့9လက်မအထူလောက်နဲ့ဆွဲမှာပေါ့နော်အဲ့တော့ဒီ line လေးကို offset 9လက်မနဲ့ရိုက်လိုက်မယ်ပြီးရင်ဒီ flight ရဲ့ waist ကိုလည်း9လက်မအထူနဲ့ဆွဲကြည့်မှာပါเนาะအဲ့လိုဆွဲဖို့ဒီလို line လေးတစ် line in ဆွဲလိုက်မယ်ဆွဲပြီးရင်အဲ့ဒါလေးကို offset 9လက်မရိုက်လိုက်မှာပေါ့เนาะပြီးရင်ဒီ outflight အတွက်ကိုလည်းအဲ့လိုလေးပဲဆွဲမှာပေါ့เนาะ line လေးတစ် line ပြီးရင် offset 9လက်မရိုက်လိုက်မယ်ဒီမလိုတဲ့ line လေးတွေကိုဖြတ်ပလိုက်မှာပေါ့เนาะဒါလေးရပြီဆိုရင်ဒီ landing beam လေးတွေဆွဲကြည့်မှာပေါ့เนาะ landing beam ကိုဒီ12 14 side လောက်နဲ့ဆွဲကြည့်မှာပေါ့เนาะအဲ့တော့12 14ဆိုင်နဲ့ဆွဲမယ်ဒီနားလေးကိုတင်ပေးလိုက်မယ်တော့ဒီအောက်ဘက်ကိုလည်း copy တစ်ခုလုပ်မယ်အပေါ်ကိုလည်း copy တစ်ခုလုပ်လိုက်မှာเนาะဒါလေးရသွားရင်ဒီလွတ်နေတဲ့အပိုင်းလေးကို fillet လေးလုပ်လိုက်မှာเนาะ fillet radius 0နဲ့ပဲလုပ်လိုက်မယ်ဒီဟာဒီအောက်ဘက်ကိုလုပ်လိုက်ရပြီဒီဟာဒီအောက်ဘက်ကကြတော့ဒီမှာ extend ထုတ်ပေးလိုက်မှာပေါ့နော်ဒီနားလေးလွတ်သွားတယ်အောင်အဲ့ဒီနဲ့ဆက်လိုက်မယ်ပြီးတော့ဒီဟာကဒီဘက်ကတစ်ဆက်သေးဆိုတော့ဒီမလိုတဲ့ဟာလေးကိုအကုန်လုံး trim ဖြတ်လိုက်မှာပေါ့နော်အဲ့တော့ဒီဟာလေးကို trim ဖြတ်မယ်ပြီးဒါလေးရသွားပြီဆိုရင်အကုန်လုံးတစ်ဆက်သေးဖြစ်သွားအောင် join လိုက်မှာပေါ့နော် join command လေးသုံးပြီးတော့ J enter ဆိုပြီးတော့မှဒါလေးကိုအကုန် select လုပ်ပြီးတော့ enter တစ်ချက်ခောက်လိုက်မယ်ဆိုရင်တစ်ဆက်တည်းဖြစ်သွားပြီပေါ့နော်ဒီအဆင့်အထိရပြီဆိုလို့ရှိရင်သူ့ကို brush tool ဆွဲထုတ်ဖို့ဒီမှာ view လေးအရင်ပြောင်းလိုက်မယ်
adjustable isometric ဆိုတဲ့ view လေးနဲ့ထားကြည့်လိုက်ပါနော်ဒီလိုလေးရပြီဆိုလို့ရှိရင်ဒီမှာ extrude တင်နေရတယ်ဒီမှာကတော့ press bool ဆိုတဲ့ဟာလေးလည်းရှိရပါတော့အဲ့ဒါလေးနဲ့သုံးပြီးတော့ခုလုပ်ပြမယ်ဒီမှာဆိုလို့ရှိရင်သူက boundary area လေးတစ်ခုရှိရတယ် press ပဲလို့ပို့ပဲလို့ပေါ့နော်ဒီအဲ့မှာ solid 3D solid လေး create လုပ်လို့ရပါတော့เนาะအဲ့တော့ဒီ command လေးနဲ့ဒါလေးနဲ့သုံးကြည့်မှာပေါ့เนาะအဲ့တော့ဒါလေးကိုတစ်ချက် click လိုက်မယ်ပြီးသွားရင်ဒီ out flight ကိုတစ်ချက်ဒီလိုထောက်ကြည့်မှာပေါ့เนาะဒီ boundary လေးလင်းသွားပြီဆိုလို့ရှိရင်ရပြီပေါ့เนาะတစ်ချက် click မယ်ပြီးရင်မှာဆိုလို့ရှိရင်အကောင်လုံးမမိပဲနဲ့ဖြစ်နေတယ်ဆိုတော့ဒီမှာ solid မဖြစ်ပဲ surface ပဲဒီလိုထွက်သွားမှာပေါ့เนาะအပေါက်ကြီးဖြစ်နေမှာပေါ့အဲ့တော့တတိထားမှာအဲ့လိုမဆွဲခင်ဒီမှာဒီ boundary အကောင်လုံးလင်းနေအောင်ရွေးရမှာပေါ့เนาะဒီလိုမျိုးလေးအကောင်လုံးလင်းပြီးဆိုမှဒီဘက်ကိုဆွဲထုတ်လိုက်ပါတော့เนาะအဲ့တော့ဒီမှာ flight ရဲ့အကျယ်ကို3မိခွဲလောက်နဲ့ဆွဲကြည့်မှာပေါ့เนาะ3မိခွဲ back flight ကိုဆွဲမှာပေါ့เนาะဒီ back flight အတွက်ဆိုရင်လည်း press bool ပဲ73မယ်ဒါလေးကိုပဲ check လုပ်ပြီးတော့သူ့ကိုလည်းဒီ upper flight အတွက်ကိုလည်းဒီလို boundary လေးလင်းနဲ့ချိန်ထိရွေးပြီးတော့မှဆွဲထုတ်ပြအောင်ပါเนาะဒီမှာတစ်ခုရှိရတာသူ့ရဲ့ boundary ကဒီအပေါ်ထိလေးပဲဒီနားလေးထိပဲဖြစ်နေတဲ့အတွက်ဒီ upper flight ပဲပါပါဘောเนาะအောက် land နေမှာပါဘူးဆိုတော့ land နေအတွက်ကိုတည်တံ့ပြန်လုပ်ပြရမှာပေါ့ဒါဒီမှာက z direction နဲ့ဆိုရင်သူ့ရဲ့ z direction ရဲ့ဆန့်ကျင်ဘက်ဒီဘက်ကိုပြန်လာချင်တာဖြစ်တဲ့အတွက်ဒီ value ရဲ့အရှေ့မှာ minus လေးခံပြီးတော့မှရိုက်ပြရမှာเนาะဒီတိုင်း plus 3မိ6ပဲရိုက်လိုက်ရင်သူ့ရဲ့ step ကဟိုဘက်ကိုရောက်သွားမှာပေါ့เนาะအဲ့တော့ဒီဘက်ကိုလာချင်တဲ့အတွက်minus လေးခံပြီးတော့မှ3မိ6ဆိုပြီးရိုက်လိုက်မှာဒီဘက်ကို flight လေးရသွားရောเนาะအဲ့တော့ဒီအောက်ဘက်ကဒီ landing လေးကိုဆွဲထုတ်ဖို့အတွက်ကြတော့ဒီမှာသူ့ boundary ကအောက်ထိတစ်ဆက်တည်းဖြစ်နေတဲ့အတွက်ဒီဘက်ကိုဆွဲထုတ်လိုက်ရင်ဒီအောက်က step တွေပါလာတာပေါ့နော်တကယ်တမ်းလိုချင်တာကဒီ landing လေးနဲ့ landing beam လေးပဲဒီ landing slab လေးနဲ့ beam လေးပဲအဲ့အပိုင်းလေးပဲလိုချင်တာဖြစ်တဲ့အတွက်ဒီနားလေးကိုသူ့ boundary ကိုကတ်ပေးလိုက်မှာပေါ့နော်နားလေးကိုဒီလို line လေးနဲ့ပိတ်ပေးလိုက်မယ်ဆိုလို့ရှိရင်သူ press bool ကဒီအပေါ် boundary ကိုပဲတည်တော့တာပေါ့နော်အဲ့လိုမျိုးလေးအဲ့ဆိုဒါလေးပဲလိုချင်တာဆိုတော့ဒီဘက်ကို -3.6 ရိုက်လဲရတယ်အဲ့လိုမှမဟုတ်သူ့ရဲ့အစွန်းတက်ကဒီအစွန်းနဲ့ဒီ step ရဲ့ဒီ stair ရဲ့အစွန်းနဲ့တူတူပဲဖြစ်တဲ့အတွက်ဒီအစွန်းလေးကိုပဲ clip ချပြီးလိုက်လဲရပါတော့မျိုးလေးဒီမှာ solid လေးတွေကတစ်ပိုင်းစီဖြစ်နေတာကိုပြန်ပေါင်းချင်တယ်ဆိုရင်တော့ဒီနာက solid union ဆိုတဲ့ဟာလေးနဲ့ပြန်ပေါင်းပြီးလိုက်မှာပေါ့နော် combine လုပ်ပြီးလိုက်မယ် select လုပ်ပြီးအောင်မှဒီ object လေးကို select လုပ်ပြီး enter ခောက်ပြီးလိုက်ရင်ဒါတစ်ခုတည်းဖြစ်သွားပြီပေါ့နော်ဒီမှာကတခုရှိတာဒီမှာ press bool နဲ့ဆွဲထုတ်ထားတဲ့ဟာလေးဆိုလို့ရှိရင်သူ့ရဲ့မူရင်းဒီ object ဒီ line object လေးကျန်နေတာပေါ့နော်အဲ့ဒါလေးတွေကိုဖြတ်ချင်တယ်ဆိုလို့ရှိရင်လည်း select လုပ်ပြီးဖြတ်ပြီးလိုက်လို့ရတယ်နော်အဲ့ဆိုရင်တော့ 3D stair လေးတစ်ခုရသွားပြီပေါ့နော်ကဲအဲ့ဆိုအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကနေ AutoCAD နဲ့ပတ်သက်တဲ့ knowledge လေးတခုရသွားတယ်ဆိုရင် channel လေးကိုလည်း subscribe လုပ်ပေးခဲ့ဖို့မမေ့ပါနဲ့ဦးနော် AutoCAD နဲ့ပတ်သက်တဲ့တခြားသိချင်တာလေးရှိရဆိုရင်လည်း comment မှာမေးသွားလို့ရပါတယ်အားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ဖြစ်ပါစေ